အားလုံးပဲမင်္ဂလာပါခင်ဗျာသုခမေအော်ဒီယိုဘော့ကနေကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကဩဂတ်လ24ရက်နေ့မှစက်တင်ဘာလ22ရက်အတွင်းမွေးဖွားသူများတနည်းအားဖြင့်တော်သလင်းလာမွေးသူများရဲ့တသက်စာဟောစဒန်းကိုဖတ်ပြပေးခြင်းပါတယ်ခင်ဗျာတော်သလင်းလာဘွားများကန်ရာသီရာသီစက်ဝန်းတွင်စက်ထမမြောက်ရာသီဖြစ်သည်ထိုရာသီတွင်အပိုင်းခြားတွင်ကောင်းငင်ရှိကျယ်များ၏ပုံတရံမှာစပယ်နန်နှင့်လေးများအစုံကိုကန်ဆောင်ထားသောအပြိုစင်တဦးပုံပေါ်ထွန်းနေပေသည်ဓာတ်တဘာဝအားဖြင့်ပထဝီဓာတ်မြေဓာတ်ကိုဆောင်ထားသည်ဗုဒ္ဓဟူးကြိုပိုင်ဆိုးထားသောရာသီကွင်ဖြစ်သည်ဓမ္မတဘာဝကိုဆောင်သည်ငါးကဏ္ဍတင်ချဆိုးမှုသည်နှစ်စဉ်ဩဂုတ်24ရက်မှစက်တင်ဘာလ22ရက်ကြားတွင်မွေးဖွားသူများသည်ကန်ရာသီဘွားများပင်ဖြစ်သည်ထို့ပြင်မြမာလာတော်တဲ့လားတွင်မွေးဖွားသူများသည်လည်းကန်ရာသည်ဘွားများဟုသတ်မှတ်ကာအောက်ပါဘွားဖြစ်စဉ်အကျင့်စရိုက်အဆောင်အယောင်တို့ကိုလိုက်နာသုံးစွဲနိုင်ပေသည်ဇရိုက်သဘာဝများကန်ရာသည်ဘွားများသည်ပင်ကိုယ်သဘာဝအားဖြင့်အတွေးအခေါ်ဉာဏ်ပညာထက်မြက်တော်လဲစိတ်မငြိမ်စိတ်မြန်လွန်တတ်၏၎င်းအချက်ကိုသတိပြုသင့်၏ကံရာသီဘွားများသည်အသိဉာဏ်ပညာထက်မြက်သူများဖြစ်ပေသည်စိတ်ခံစားချက်ပြင်းထန်သူများဖြစ်ပေသည်အစစအရာရာစဉ်းစားပြီးပြုမှုနေထိုင်လောက်ကင်တတ်ကြသည်ဘဝတွင်လူချစ်လူခင်များသည်စံပွင့်သည်ဘဝတွင်ရွှေမရှားငွေမရှားနေရတတ်သည်အနုပညာဝါဒနာကြီးသည်မိတ်ဆွေအပေါင်းအသင်းတို့ကိုခင်မင်တွေ့တာတတ်သည်လွတ်လပ်မှုကိုအလွန်ကြိုက်သည်စည်းကမ်းပေါင်တွေကိုအလွန်မုန်းသည်ဘယ်တော့မှမလိမ်တတ်မညာတတ်သူများဖြစ်သည်စိတ်ထိခိုက်လွယ်သည်တစွထိုးလှုပ်ချင်တတ်သည်ဘယ်အခက်ခဲကုန်မှနောက်မဆုံနောက်မတွန့်တတ်မြင့်မြတ်သောနှလုံးသားပိုင်ရှင်များဖြစ်သည်သို့သောနှလုံးသားခံစားချက်ကိုဦးစားပေးလွန်သည်ငွေကြေးကားအစအခွင့်အလန်းကိုမကြည့်စိတ်ခံစားချက်ကိုသာအဓိကထား၍ဆုံးဖြတ်ဆောင်ရွက်တတ်သည်ကိုယုံကြည်ရာကိုယတိပြတ်လောက်ကင်တတ်သည်တိခဏနိုင်စွာရှိသည်သို့သောစိတ်ဆက်သည်ကြာစီဆောင်ဆိုင်လုံကင်နေခြင်းမျိုးကိုစိတ်မရှိကြသူများဖြစ်သည်ကံရာသီဘွားတို့သည်ဉာဏ်ပညာအမြင့်မားဆုံးအထူးချွန်ဆုံးသူများဖြစ်သည်ဆနေရာသီကွင်ဘွားတို့တွင်ကံရာသီဘွားများသည်ဉာဏ်ပညာထိတ်ဆုံးကဖြစ်သည်ဖြတ်ထုံးဉာဏ်လွန်ကောင်းသည်အပြင်ပန်းဘာတိဘာသာနေတတ်ကြပြီးအလွန်အကွက်မြင်သည်ထိုးထွင်းဉာဏ်ကောင်းသည်ဘာသာစကားနှင့်စာပေအသိပညာတို့တွင်အတိတ်ဘဝပါရမီထိုးသူများဖြစ်သည်ကံရာသီဘွားများသည်ထက်မြက်သောဉာဏ်ပညာကိုစနစ်တကျကြိုးစားအသုံးချသွားပါကဘဝတွင်ထိတ်ဆုံးသို့ရောက်နိုင်စွမ်းအောင်တော်ကြထက်ကြသူများဖြစ်သည်ကိုယ်အစွမ်းအစကိုသိဖို့ကြိုးစားဖို့တော့လိုသည်ကံရာသီဘွားတို့သည်ရိုးရိုးနှင့်တည်တည်ကြည်ကြည်ပြောဆိုလုပ်ကိုင်တတ်ကြသည်ထိုအတွင်တရံကပင်ထူးခြားနေတတ်သည်ကံရာသီဘွားတို့သည်ငွေရှာတတ်သည်ငွေရှာကောင်းသည်ထို့အပြင်ငွေအသုံးဆွဲစည်းကမ်းကောင်းသည်လောင်းကစားကိုဝါသနာသိမ့်မပါတတ်ကြပါသို့သောစွန့်စားဝွန့်စွန့်စားရတတ်ကြသည်ဆုံးဖြတ်ပြီးကပုံဩပြီးလုံဝန်ကြသည်ငွေကိုအထူးချွေတာသုံးဆွဲတတ်ကြသည်ထို့အတူကံရာသီဘွားတို့သည်အလုတ်တွင်လည်းစိစနစ်ကောင်းကြသည်သူတစ်ပါးစိတ်ဝင်စားသောအလုပ်တို့ကိုစိတ်ဝင်စားတတ်ကြသည်ရိုးသားသူများကိုကူညီတတ်ကြသည်သရတရားကောင်းသည်စိတ်ဆုံးမိကခွင့်မလွတ်တတ်ကြဟန်ဆောင်ခြင်းကိုအလွန်မုန်းသည်အထူးသဖြင့်ကံရာသီဘွားတို့သည်ဉာဏ်ပညာထက်မြက်ပြီးသိလွယ်တက်လွယ်တတ်ကြသည်စာဖတ်စာကြည့်ရာတွင်မြန်သည်သဘောပေါက်လွယ်သည်မှတ်ဉာဏ်ကောင်းသည်စိတ်ဝင်စားစရာကိုဆွတ်လွတ်တတ်ကြသည်ဘဝတွင်စနစ်တကျစူးစားသွားကထိတ်ဆုံးသို့ရောက်တတ်သည်ကံရာသီဘွားတို့သည်အချို့ကိစ္စများတွင်စိတ်ထက်စိတ်ကြီးပြီးမာနကြီးတတ်ကြသည်မဟုတ်မခံမာနဖြစ်သည်အပြောအဆိုချိုသာသည်ဘာမဆိုကိုယ်တိုင်လှုပ်ရမှကျေနပ်ကြသည်အစွမ်းသတ်သည့်ရှိသည်အသားရည်လှပသည်စိတ်ကြီးသဖြင့်ခက်ထန်သလိုထင်ရသည်စိတ်စနစ်ကြီးသဖြင့်အပေါင်းရခက်သလိုဖြစ်တတ်သည်တပည့်ကောင်းမရတဲ့ကိုယ်တင်ပြမှမြင့်တင်ပေး၍ထက်ရောက်သွားသူများရှိပြီး
กูเปลี่ยนมาจีได้ปะเสด็จนาเมียมาท่ากาเสด็จนาสก้าขยันอะไรดีเส้นยิ่งสวัสดีจูซ่ากากูรันที่ส่งเนี่ยกูอยากอยู่เต็มที่วาดนาเนี่ยลูกกายกันยาดีวารุดีงวยชาเกาอีเนียงเกาอีพี่จุนเนียงเกาอีส่งสายยาอีอาจารย์จีอีทุกเจ้าเสียงก็เอาส่งเช่นตากาที่ส่งพี่ได้ทุกดวงงวยกูมาจีเว่วาดนายงจีเจ้าตัวกูตาจีอี สิ่งสองอีเก้าหมายสโลใจแล้วเงาตาเก้าจูมไปกูก็เลยอนุญาตให้ท่าอยู่ใจลุยไม่เที่ยงก็มีดูกูมีมาขอมาหน้าจีทุกเจ้าโลกายเนี่ยสิบวายเรื่องเนี่ยหน้าใจอย่าวายเรื่องสิบวายชายเอชิกันอย่าใจอเมริกาตัวที่บ้าตัวป้าบ้าตัวบีจีบวายใจงวยชาเก้าตัว เมื่อเช้าก่อนตัวเมื่อเจ็ดสิบกันก่อนอีเมื่อก็ทุ่มช่วยตาสุสานได้อีอารมณ์เราอยากเรียนสิ่งกันก่อนตลอดมันน่ามันนี่ตรงเราได้เอาเมื่อมีอาสวยได้อีอารมณ์การจีมีตาเราเชื่อได้อีปัจจุบันดีไซน์ปัญญาสตูสัยเจตนาลงเงี้ยเสียงเองลงเงี้ยรูปเพียงกางจูไปได้อีเพราะว่าเรื่องเทียนบอกได้จ่าเลยดีช่วยมาช้างงูมาช้างนี่ได้อีแต่เป็นอนุปัญญาเพียงจูไปได้อี กูไปลงงานพี่จีบวารีอาชีพยังไงเอาเองกันยาดีวารุดีอาชีพจีดูมีอาชีพจ้าวดีตัวดอมีตาแกงเคดีกูก็น่าเลยไปดูเนดีกูแต่งยศจีดูโรเน่ควักควานี่อะไรดีอาชีพจะสั่นได้ดีกันยาดีวารุดีนั่นเราหน้าเต็มไปอาชีพจีดีอาชีพกูอุตส่าห์ไปได้จ้าดีแต่อุตยากูรู้เลยเนี่ยไม่มาพูดอะไรตลอด但有些短命个，虽然记得，那老大农业的片，看啥样都好看，变成的。而且有人敢开来家的，三百多，三千块过，说上来农民片的片，也难免的落片多的的。而且有人没家看啊，片不来家来的。从片前面的片，马来家的，出的片，过天爱的面呢，你咋能就短命的家的？ กันยาดีวารุดีอารมณ์สัมผัสได้ใจเอ็นเอาเยื่อเรื่องเลยมีอาเพียงการกังวลใจทุกตัวกันยาดีวารุดีชิมีตาโก้ปุ่นเลี้ยงสัวมาพิจารณาบ้าชิจิตเราตัวเดินในใจทุกเจ้าเอ็นเอาเยื่อหน่ายพิจารณาเรื่อยจงยาได้ใจเสียเจ้าจีจีแต่ก็เห็นเงาเจ้าก็เอ็นเอาเบ้ก็มีตาตั้งยศเงาแต่เดียวเห็นเงาขยันใจทุกเบียงกูก็เอ็นเอาเบ้บ่สิแกมบ่มีอาเพียง สนิทจะช่วยกันเลยกูก็เอ็นเอาเบ้บ่ใส่ใจมาจ้าพี่ในใจกูตั้งวันก็เลยกูบ่แต่บ่มาจ้าเจ้าใส่ใจมาจ้าเจ้าหนูกูมาจ้าขนาดพี่เบี้ยวจริงขยันใจตัวต่อเอ็นเอาเบ้ไปซะพี่มีเงียบเบี้ยวสิกามูใส่เท่าก็เจ็บบีกูก็ตัวบ่จ้าในใจเลยกูเอ็นเอาเบ้กูบ่อันไหนอยู่อาซาเป็นในที่หูเล่ที่ในใจอ่ะทุกที่พี่ยามา กันยาดีวารุดีก็ยังเอาไปบอกที่แข่งลายอบูไม่ได้ปีอเมริกาลู่อยู่ใต้มีในได้ทีใส่ไล่มาบาปยูมูไม่ได้อีกันยาดีวารุดีตาตมีการกังวลใจตาตมีรู้บอกทุกอโลไล่ได้ไปอีไอ้น้องผู้ชายเรื่องกังยาดีทุกเรื่องลาบวารุกูทุกเช้ามาไอ้น้องยี่เอสเซนต์ปีช่วยมวยบาลีมีเจ้ามาเย่กันยาดีวามีเจ้ามาเย่กามาดี เจ้ามาอีเนี่ยเลยขนาดตาพี่อภิมันแค่มูจ้าเจ้ามาอีเนี่ยได้อีไปนาเลนาเยนานั่นลงตรงยิงคงซีโอกะกังไก่จะเจ้าทุยโยกะรู้อธิอภัยมีอาพี่ได้กันยาดีว่ามีตัวมีมีอาดีบิวสินเจม้าเจ้ามาอีเนี่ยก็อันนี้ยาวสาวมามองลาบ่าวมูกุยกะโอติชาดีเจ้ามาดีมีกุดีซาโต อคุมาดีมีกูได้สาบีมาจากขนาดสาบีบ้ามาจากขนาดอันไหนอยู่บีนี่ใช่สวาอีบ้าเจ้ามาอีทุกกามามีตรีทายามีเบียนี่กันยาดีวารุดีมีผิวจุนผิวจางผิวอันนี้จงได้จงได้ที่สุดเลยเยบุยามีดาพี่ทุกเช่นนี้พี่นายนอดีตามีดาขี่ตัวจีนเจ้าดูจีนสาดีนี่ทารุจีนดาเส้นจีนเปียบีมี จันทร์ชนูเรื่องส่วนใหญ่ไม่ใช่บ้าทุกปีกันยาดีวารุดีเยลังคีตัวละยาเรื่อง
ရှင်ကျင်တရေရှိတဲ့မိသည်ဘဝနေထားကံရသည်ဘဝတို့သည်အပြောင်းအလဲများစွာကြုံနေကြ၏မာနကြီး၏အခွင့်အရေးများလက်လွတ်တတ်၏မိဘဆွေမျိုးတို့အကူအညီမရတဲ့ဒုတိယရွယ်နှင့်တတိယရွယ်တွင်ကောင်းစားတတ်၏ကြီးပွားတတ်၏ဦးစားတာအလွန်ကောင်း၏ဦးပိုင်အိမ်ပိုင်တိုက်ပိုင်နေနေရတတ်၏ဘဝတွင်ငွေကြေးပြည့်စုံကြွယ်ဝမည်အတိတ်ဘဝကောင်းကျိုးခံစားရမည် ထီပေါမီအသက်28ဝန်းကျင်တွင်အမွေရမည်အသက်38ဝန်းကျင်တွင်ထူးခြားသောပြောင်းလဲမှုများကြုံရတတ်၏မထင်မှတ်လောက်အောင်အောင်မြင်တတ်၏အသက်86ဝန်းကျင်တွင်ကျန်းမာရေးကိုဂရုပြုပါကံရသည်ဘဝတို့သည်ဘဝတွင်လောကအမြင်ကိုဒနာဆန်ဆန်ရှုမြင်တတ်ကြ၏တရားကြတတ်၏သူတစ်ပါးကိုလည်းဆုံးမတတ်၏ သို့သောအညိုတေးကြည်ခြင်းစိတ်ကြည်ခြင်းတစွထိုးစိတ်ရှိခြင်းစာအုပ်ကြီးသမားဆန်ခြင်းစိတ်လှုပ်ရှားလွယ်ခြင်းအပြောချိုသလောက်စိတ်ခက်ထန်ခြင်းတို့ကိုသတိဖြင့်ထိန်ပါလေ။ကံရသည်ဘဝတို့သည်ဟန်ပန်နှင့်တင့်တယ်ကြ၏ဥပရိခန့်၏အလွန်ရှင်းလင်းသောအလှပိုင်ရှင်များဖြစ်၏အထူးသဖြင့်မေယိုပါယိုထူးခြား၏လေးရောင်ကြကြနှင့်ထင်ပေါ်၏ထိုဥပရိကို ချက်ချက်ရရနှင့်ရိုးရှင်းစွာဝတ်ဆင်တင်၏ပွာရောင်ရောင်ဘူတီဘတ်တီမနေတင်မျက်နာကိုတီတီကြီးမထားသင့်လက်ပြေမကုန်းသင့်ကြော့ကြော့မော့မော့နေပါအနှက်ရောင်အထူးရှောင်ပါကျင်သုံးမွေရာအဆောင်အယောင်များစင်စွဲရောင်အဝရောင်နန့်သာရောင်တို့အထူးဝတ်ပါအစိမ့်တို့အပြာနုရောင်ဝတ်နိုင်သည်အဖြူဝတ်နိုင်သည်ငွေလက်စွပ်ဝတ်သင့်၏ စိန်ကိုငွေဖြင့်ကွင်းဝတ်ပါရွှေလဲမြများဝတ်နိုင်သည်အထူးသဖြင့်ကြောက်စိန်ကိုဆောင်လာပါငါးကဏန်းကိုအဓိကသုံးဆွဲသင့်သည်ကံရသည်ဘွားတို့သည်ထီကိုမပြတ်ကန်ဆန်းသင့်ပေသည်စိန်လဲစုကိုလက်ခလဲတွင်ဝတ်ပြီးကြောက်စိန်မှာတွဲဆောင်လိုပါကလက်တကြွယ်တွင်ဝတ်နိုင်သည်စိန်ကိုငွေဖြင့်လက်စုကွင်းပြီးဝတ်ပါစပယ်ပန်းနှင့်နေစီပန်းအဖြူကြပန်းအဖြူတို့ကိုဖျားလူခြင်း အလှပန်းအထူးခြင်းပြုနိုင်သည်အေးချမ်းတာယာမှုဖြစ်စေတတ်၏အစအစအစဉ်ပြေကအောင်မြင်မှုရစေတတ်ပေ၏အချုပ်အားဖြင့်ဆိုရသောဉာဏ်အားဖြင့်အလွန်ကောင်းသောကံရသည်ဘဝတို့သည်တည်သန့်နေထိုင်လိုစိတ်ပြင်းထန်ခြင်းစိတ်ကြည်ခြင်းစိတ်မြန်ခြင်းတို့ကိုဆင်ခြင်ကဉာဏ်စွမ်းကောင်းသမျှတည်ငြိမ်ငြိမ်အသုံးချဆောင်ရွက်သောပါကဘဝတွင်ထိတ်ဆုံးသို့ရောက်သွားတတ်ကြပေ၏